အချိန်အခါမဟုတ်ရွာသွန်းခဲ့တဲ့မိုးကြောင့်ကျက်သွန်ဤအဓိကဆိုင်ပြိုတဲ့စကိုင်းတိုင်းမန္တလေးတိုင်းမကွေးတိုင်းဒေသကြီးရှိကျက်သွန်ဤဆိုင်ခင်းများရင်းနှီးမြှုပ်မှုဖြစ်ပေါ်ခဲ့တာကြောင့်ဈေးဆက်လက်မြင့်တက်ဖွယ်ရှိကြောင်းမန္တလေးစပို့ကြောင့်တီးနှံဆိုင်ပြိုထုတ်လုပ်ရောင်းချသူများအသင်းကသုံးသပ်ပြောကြပါရယ်ဈေးကွက်အတွင်းကျက်သွန်ဤအချိန်မီမရောက်ရှိနိုင်တဲ့အတွက်ဈေးဆက်လက်မြင့်တက်လာမှာဖြစ်ပြီးလက်ရှိမှာမန္တလေးကျက်သွန်ဤဈေးကွက်မှာကျက်သွန်ဤထိပ်ဆတပိတ်သားမှာပွဲရုံစဉ်ငွေကျပ်2500ရှိရာကနေကျပ်900ဝန်းကျင်ဈေးထက်တက်လာနိုင်တယ်လို့စပို့ကြောင့်တင်းနယ်ဆိုင်ပြိုးထုတ်လုပ်ရောင်းချသူများအသင်းအတွင်းရေးမှူးဦးဝင်းမြင့်ကအခုလိုပြောပါရယ်ဒီမုံတိုင်းမိုးတွေကြောင့်ပေါ့ကျွန်တော်တို့ဒီတိုင်းတုံးတိုင်းမှာပေါ့နော်ဒီတိုင်းတိုင်းမန္တလေးတိုင်းမြို့တိုင်းမှာအဲကျက်တွန်ဆိုင်ပြိုးကြတဲ့တောင်တွေပေါ့နော်ဘယ်လိုဖြစ်လာလဲဆိုတော့မိုးက3-4ရက်စီရှူသွားလိုက်တဲ့အခါကျတော့ကျွန်တော်တို့ဒီတိုင်းတုံးတိုင်းမှာရှိတဲ့ချောင်းဆိုင်ပေါ့နော်စင်တဲဝါချောင်းရောချောင်းအဲမြို့မှုတစ်ပိုက်ကချောင်းနာဝင်းကျင်မှာစိုက်တဲ့ကျက်သွန်ဆိုင်တောင်သူများများကတော့တော်တော်များများရည်မြုပ်ကုန်ကြတယ်ပေါ့နော်အဲဒီတရားလောက်လည်းတချို့နေရာတွေမှာရုပ်တယ်လို့ကျွန်တော်တို့အဲဒီစိတ်ကျူဘက်ကသတင်းကိုကြည့်ရတယ်ပေါ့နော်စူးရိတ်ကုန်ကြီးရွာဆိုလို့ရှိရင်ဒီတရားလောက်ကိုမြုပ်သွားတယ်လို့ကျွန်တော်တို့ကြားသိရတယ်ပေါ့နော်အဲ့တော့ပျက်စီးစင်းရင်နေရတော့ကျွန်တော်တို့ကပြောနိုင်တယ်လို့လက်ရှိအခြေအနေမှာပေါ့ရည်မြုပ်သွားတာကိုတော့ကျွန်တော်တို့ကြည့်ရတယ်ပေါ့နော်ကျက်သွန်ဤအဓိကထွက်တဲ့တိုင်းတုံးတိုင်းရှိကျက်သွန်ဤဆိုင်ခင်းများအချိန်အခါမဟုတ်ရွာသွန်းခဲ့တဲ့မိုးကြောင့်ရင်းနှီးမြုပ်ခဲ့ပြီးအချိန်မီတူဖို့ပြီးဈေးကွက်အတွင်ဝင်ရောက်လာပါကဈေးနှုန်းပြန်လဲကျဆင်းနိုင်တယ်လို့သိရပါတယ်။လက်ရှိဈေးနှုန်းအတိုင်းအမြင့်မှာဆက်လက်ရှိနေနိုင်ပြီးအချိန်မီဈေးကွက်အတွင်မဝင်ရောက်နိုင်သေးတာကြောင့်နေဆက်ကုန်သွယ်ရေးမှတဆင်တင်သွင်းထားတဲ့တရုတ်ကျက်သွန်ဤများအစားထိုးဝင်ရောက်လာဖို့ရှိနိုင်တယ်လို့ဦးဝင်းမြင့်ကအခုလိုဆက်ပြောပါတယ်။လာပိုင်းနလာပိုင်း3လပိုင်းဒီအရရှိကျွန်တော်တို့မြန်မာနိုင်ငံတနိုင်ငံလုံးကိုကျွေးနေတယ်ကျွန်တော်တို့60မီတာဆင့်ကန်ခရိုင်ကျွန်တော်တဲတော်ဝင်းတွင်ခရိုင်မှာစိုက်ပြူကြတဲ့မြေသားမျိုးစားခေါ်ကျက်တော်ဒီမှာအများအုပ်စုကတော့ဒီမုံတိုင်းကြောင့်ဒီကတပတ်စရဲ့တူရက်ဒီဒီကနည်းနည်းလေးနောက်ဆုတ်သွားတယ်ပေါ့နော်အတပတ်စရဲ့နောက်ဆုတ်သွားတဲ့အတွက်ကျွန်တော်တို့အချိန်မီဈေးကွက်ထဲမှာဒီလိုမရောက်နိုင်သည့်အတွက်တက်တော်ဈေးကွက်လက်ရှိကျွန်တော်တို့မန္တလေးမှာ2500ရှိနေရနေပြီးတော့4-500ဒီကတက်ဖို့အခြေအနေမှာရှိတယ်ပေါ့နော်တက်လဲတက်သွားနိုင်ရင်တက်လဲတက်မှာပေါ့နော်အဲ့တော့ဒီတိုင်းတုံတိုင်းဒီကျက်သွန်ဈေးကွက်တယ်ပြောင်းဝင်လာရင်တော့အဲတူဖို့ပြီးချိန်ပြီးပြောင်းဝင်လာရင်တော့ဈေးကွက်ကမှန်းလို့မရဘူးပြန်ကြရင်လည်းကြမယ်အဲကျွန်တော်တို့ဒီလက်ရှိဈေးလဲရှိရင်ရှိနေပေါ့အဲ့တော့ဒီကျက်သွန်အချိန်မီဈေးကွက်ထဲကိုမရောက်နိုင်တဲ့အတွက်မြဇက်ကုံတွေရေးရမှတဆင့်တင်သွင်းထားတဲ့တရုတ်ကျက်သွန်လူများလဲလက်ရှိကျွန်တော်တို့ဒီအောင်ပွဲမနီးရနဲ့ကျူးလိတ်လိုဒီ3ရက်4ရက်ကစပြီးမန္တလေးနေဆုံးငင်းကျင်မှာဝင်ထားပြီအဲတော့အောင်ပွဲပြရတဲ့တပြိုင်နဲ့မန္တလေးမြို့ရန်ကုန်မြို့နေဆုံးမှာတရုတ်ကျက်သွန်လူအစားထိုးပြီးဝင်ရောက်လာဖို့ဟာကျွန်တော်တို့အများကြီးရှိပါတယ်အဲတော့မြေသားကျက်သွန်ဒီကျွန်တော်တို့ကြောက်စဲမျိုးနေရထွက်တဲ့ကျက်တော်များများတပတ်ဆယ်ရက်တွင်းနဲ့တော့ဈေးကွက်ထဲကိုချိန်မီမြောင်းနိုင်တဲ့အတွက်ကျက်တော်စီဆက်လက်တက်ပါအောင်မယ်ရင်ကဲ့သို့ကျက်တော်နီးဆိုင်ခင်းများရင်းနှီးမြုပ်ခဲ့တဲ့အတွက်ဇာတ်ကြံနောက်ပိုင်းပေါ်မှာကျက်တော်နီးများထွက်နှုံးကြဆင်ပြီးအပြက်အစီးများနဲ့ကြုံတွေ့နိုင်ကြောင်းယခုလိုနောက်ထပ်ရာသီဥတုဖောက်ပြန်မှုများဖြစ်ပေါ်လာပါကတောင်သူများနောက်ထပ်အစားထိုးစိုက်ပျိုးရမှာရာသီချိန်ကျော်လွန်သွားတာကြောင့်မစိုက်ပျိုးနိုင်တော့ဘဲနှွေကျက်တော်နီးလည်းအထွက်လျော့သွားနိုင်ကြောင်းဦးဝင်းမြင့်ကဆက်လက်သုံးသပ်ပါတယ်Thank you.